ရန်ကုန်တခွင်သတင်းဆောင်လင်းကရှေးဥစားတင်ဆက်မဲ့သတင်းကတော့ဥတုဆိုင်ပြုံမွေမြေစခန်းနဲ့မော်ဘီအုပ်စက်ရုံလုပ်ငန်းဆောင်ရွက်နေမှုများဒုတိယမြို့တော်ကိုကိုယ်စီစစ်ဆေးတဲ့သတင်းဖြစ်ပါတယ်။ရန်ကုန်မြို့နယ်စီမံသားရေးကော်မတီဒုတိယဥက္ကဋ္ဌဒုတိယမြို့တော်ကိုဦးညီညီဟောင်းကော်မတီဝင်ဒေါက်တာငွေစန်းနဲ့သက်ဆိုင်အတာဝန်ရှိသူများလည်းပါလျက်နိုဝင်ဘာလ24ရက်နေ့နဲ့9ရက်တွင်တက်ကြီးမြို့နယ်ရှိရန်ကုန်မြို့နယ်စီမံသားရေးကော်မတီဥတုဆိုင်ပြုံမွေမြေစခန်းသို့ရောက်ရှိရာဆိုင်ပြုံမွေမြေလုပ်ငန်းများလမ်းပြပြင်ဆင်လုပ်ငန်းများရေတံခါးများနဲ့ရေစည်လာကောင်းမွေရေးဆောင်ရွက်နေမှုများကိုကွန်ဆင်စစ်ဆေးပြီးလိုအပ်သည့်များကိုလုပ်ငန်းရှင်များနဲ့ညှိနှိုင်းပေါင်းစပ်ဆောင်ရွက်ပေးပါသည်။ထို့မှတစ်ဆင့်ဒုတိယမြို့တော်ဝန်ထမ်းအဖွဲ့ဟာမော်ဘီမြို့နယ်ရှိရန်ကုန်မြို့နယ်စီမံသားရေးကော်မတီအုပ်စက်ရုံသို့တက်ရောက်ကလုပ်ငန်းဆောင်ရွက်နေမှုများနဲ့အစားအုံပြုပြင်နေမှုများကွန်ဆင်စစ်ဆေးပြီးစံများကြံခိုင်ကောင်းမွေရေးအုံများစံချိန်စံညွှန်းနဲ့အညီလိုအပ်ချက်ပြည်မီရောက်ထော်လုံးနိုင်ရေးအတွက်လိုအပ်သည့်များကိုမှာကြဖြည့်ဆည်းဆောင်ရွက်ပေးတယ်လို့သိရပါတယ်။ဒီသတင်းကိုတော့ရှင်မုံကပေးပို့ထားပဲဖြစ်ပါရဲ့ရှင်။ဆလတ်တင်ဆက်မဲ့တဲ့ရင်ကတော့ထထပင်မြူနယ်ရင်28ချိန်မြောက်စူပေါင်းမဟာဘုံကထင်အလူပွဲကျင်းပတဲ့တဲ့ရင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးထထပင်မြူနယ်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့မှစီမှုပြီးမြို့နယ်ဌာနဆိုင်ရာများရက်ွက်ကြီးရောအုပ်စုများနဲ့စေတနာရှင်များစူပေါင်းကနိုဝင်ဘာလ23ရက်နေ့နဲ့နိုဝင်ဘာလ24ရက်နေ့တို့တွင်28ချိန်မြောက်စူပေါင်းမဟာဘုံကထင်အလူပွဲကိုကျင်းပကြောင်းသိရပါတယ်။လွေမလာ23ရက်နေ့မိုးလေပိုင်းတွင်28ချိန်မြောက်စူပေါင်းမဟာဘုံကထင်ပရိသာပင်များစီတန်းလှလှပွဲကိုမြို့ပေါ်ရက်ွက်လမ်းများတစ်လျှောက်ကျင်းပခဲ့ပြီးလွေမလာ24ရက်နေ့နံနက်ပိုင်းတွင်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနအစီအစဉ်ခမမှာ28ချိန်မြောက်စူပေါင်းမဟာဘုံကထင်သင်္ကန်းနှင့်နေစုံဆက်ကလူရန်ပွဲအခမ်းအနားကိုပြုလုပ်ကြောင်းသိရပါသည်။အခမ်းအနားသို့မြို့နယ်တန်ခါနိုင်ကအဖွဲ့ဝင်ဆရာတော်များနှင့်တန်ခါတော်ရှင်သူများ20ပါးတို့ကြောက်တော်မူကြပြီးမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးနိုင်နိုင်ဦးနဲ့အဖွဲ့ဝင်များမြို့နယ်ဌာနဆိုင်ရာအကြီးအကဲများနဲ့ဖိတ်ကြားထားသူများကဆရာတော်အရှင်သူမြတ်များအားကထိန်သင်္ကန်းနဲ့နေစုံကိုဆက်ကလူရန်ခဲ့ကြကစူပေါင်းမဟာဘုံကထိန်ပရိသတ်ပင်20ခုသက်ဆိုင်ရာကျောင်းနဲ့အတီးတူတို့ပို့ဆောင်ပေးကြကြောင်းလည်းသိရပါဗျ။ဒီသတင်းကိုတော့စမစ်ထိုက်ကပေးပို့ထားပေးဖြစ်ပါတယ်ရှင်။ထပ်မံတင်ဆက်မယ့်သတင်းကတော့မော်ဘီဆရာသင်းစာကြီးရဲ့ဆယ်နှစ်ပြည့်အထိမ်းအမှတ်အခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးမော်ဘီခဲမော်ဘီမြို့နယ်တွင်မော်ဘီဆရာသင်းစာကြီးရဲ့ဆယ်နှစ်ပြည့်အထိမ်းအမှတ်အခမ်းအနားကိုနိုဝင်ဘာလ24ရက်နေ့နဲ့စင်နာရီကမော်ဘီမြို့နယ်အမှတ်4ရပ်ကွက်ရှိမော်ဘီဆရာသင်းစာကြီးအိမ်မှာကျင်းပရလို့သိရပါတယ်။အခမ်းအနားတွင်မော်ဘီဆရာသင်းစာကြီးရဲ့ထိန်းသိမ်းဆောင်ရှားရေးကော်မတီဩဝါဒစရိယာဆရာတော်ဗဒန္နာအစိနာနန်းမြင့်တွင်ညောင်လေးပေးမှဩဝါဒကထာမှုကြကစာကြဲနိုင်ရကဦးနေလေးမောင်ချွေးကနှုတ်ခွန်းဆက်စကားပြောကြပါတယ်။အဲဒီနောက်မော်ဘီခဲစီမံအုပ်ချုပ်ရေးအဖွဲ့ဝင်နှစ်ဦးထင်ကျော်ရန်ကုန်တိုင်းဒေသကြီးစာကြဲများထိန်းသိမ်းဆောင်ရှားရေးကော်မတီဝင်ဦးသိန်းဝင်းတို့ကအမစကားပြောကြကြပါတယ်။ဆက်လက်ပြီးမော်ဘီမြို့နယ်စာရေးစာအသင်းအလုံးမှုဆောင်ဦးထွန်းတင်းမြင့်တမိုးအောင်နဲ့ဝန်ထမ်းချောင်းအုပ်ချုပ်ရေးမှုဦးမြင့်သိန်းတို့ကမူဒီတာစကားပြောကြပါတယ်။ဆက်လက်ပြီးစာကြဲကော်မတီဝင်ဦးမျိုးမြင့်ဆရာကော်ကမော်ဘီဆရာသိန်းစာကြဲရဲ့ဆယ်နှစ်ပြည့်အထိမ်းအမှတ်စာစီစာကုံပြောင်းလဲခြင်းမပေါ်များကိုရှင်းလင်းတင်ပြပြီးပြောင်းမော်ရင်အထက်တန်းအစင်းနဲ့အလယ်တန်းအစင်းတို့မှပထမဒုတိယတတိယဆုမြတ်ရရှိခဲ့သောကျောင်းသားကျောင်းသူများအားတာဝန်ရှိသူများကဆုမြတ်တည်တည်ချင်းမြင်ကြကြောင်းသိရပါတယ်။ဒီသတင်းကိုတော့ဝင်းစော်ကပေးပို့ထားပဲဖြစ်ပါတယ်ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့တိုင်ကြီးမြို့နယ်တွင်လူငယ်အသိပညာပေးဟောပြောပွဲနှင့်လူငယ်စကားဝေးကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတိုင်ကြီးမြို့နယ်ပြည်ချိုင်းနီဘီသူဆက်ဆံဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်းပြီးလူငယ်အသိပညာပေးဟောပြောပွဲနှင့်လူငယ်စကားဝေးကိုနိုဝင်ဘာလ24ရက်နေ့နဲ့9ရက်နေ့ကအခြေခံပညာအထက်တန်းကျောင်းမြို့မှပညာရတနာခမ်းမမှာကျင်းပပါတယ်။ဦးစားမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့အဖွဲ့ဝင်နှင့်ဦးမောင်လက်ကလူငယ်အသိပညာပေးဟောပြောပွဲနှင့်လူငယ်စကားဝေးကျင်းပရခြင်းအရေးချက်ကိုပြောကြားပါတယ်။ဆက်လက်ပြီးမြို့နယ်ပြည်ချိုင်းနီဘီသူဆက်ဆံဦးစီးဌာနဦးစီးရရှိဒေါက်ဆန်းကလျာခိုင်ကလူငယ်နေပြူထောင်ခြင်းအထက်တန်းမြတ်ဆရာမထွန်မာလာဝင်းကလူငယ်နေရင်ချိန်မှုအကြောင်းအရာများကိုဟောပြကြပြီးကျောင်းဆရာမကြီးဒေါက်ခင်ထေဝင်းကကျေးဇူးတင်စကားပြန်လည်ပြောကြပါရယ်အဒီနောက်လူငယ်စကားပိုင်းကိုကျင်းပရာကျောင်းသားကျောင်းသူ6ဦးကလူငယ်နေအခစားလူငယ်နေပညာရေးလူငယ်နေကျန်းမာရေးလူငယ်နေရင်ချိန်မှုလူငယ်နေနေပညာလူငယ်နေစာရိတ်တာကောင်းစင်များဖြင့်ဆွေးနွေးကြပြီးတယောက်လာကြသောကျောင်းသားကျောင်းသူများကသိရှိလိုသည့်များကိုမေးမြန်းရလူငယ်စကားပိုင်းနေပါဝင်ဆွေးနွေးသူများကပြန်လည်ဖြေကြားကြရလို့သိရပါရယ်ဒီသတင်းကိုတော့ဆန်းကလျာခိုင်ကပေးပို့ထားပဲဖြစ်ပါရယ်ရှင်နောက်ဆုံးနေဆက်မဲ့တဲ့တင်ကတော့တဆောင်နိုင်ဈေးရောက်ပွဲတော်စီကတမ်းမြှောက်ခြင်းမနိုင်ကျွတင်ပြင်ဆင်ခြင်းများဆောင်ရွက်တဲ့တင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတရတာခရိုင်ဒုက္ကုံမြို့နယ်ပြည်ရှိရွက်ွက်ပြည်လမ်းရှိပြည်သူရင်ပြည်တွင်2023ခုနှစ်ထုတ်ကုန်စက်ပစ္စည်းများ၄ပညာပြပွဲနှင့်စက်မှုထုတ်ကုန်ပစ္စည်းများအားတဆောင်နိုင်ဈေးရောက်ပွဲတော်တွင်ခွင့်ကျင်းပြသရန်ချနိုင်ရေးအတွက်ဈေးဆိုင်ခန်းများကျွတင်ဆောက်လုပ်ခြင်းနဲ့လက်တွန်းလေးများဖြင့်ဈေးရောက်ချမဲ့ဈေးသည်များအားကျွတင်ပြီးရောက်ချမဲ့နေရာများအားသတ်မှတ်ပေးခြင်းများဆောင်ရွက်ကြရလို့သိရပါတယ်။အဲ့ဒီလိုဆောင်ရွက်ရာတွင်ထားလာမှုရာအုံလက်ထောက်ထားလာမှုရာအုံနဲ့ကျောက်ထားခရင်စီမံသားအုပ်ချုပ်ရေးမှုတို့ကတန်ရှင်းတည့်ရွှေရောင်ချစေရေးစနစ်ချရှိစေရေးနဲ့လိုအပ်သည့်များဆွေးနွေးပြောကြားပြီးခရင်အုပ်ချုပ်ရေးမှုကစီမံရေးရာဌာနမှဖိတ်ခေါ်ရောင်းချရေးစီစဉ်များအောင်တည်နေရများအခွင့်အရေးပြသကြောင်းသိရပါရရှင်။